ตั้งเองเชื่อมยาลงเหม่งกะลาบาขมยาผงโซบวยเลยยองกันเนี่ยเปลี่ยนเลยโจโซไล่บาร์เลยตั้งเองเชื่อมยาลงเหม่งกะลาบาทีนี้เราจะเนาะเปลี่ยนเลยมีอวยไปตัวมาเราตั้งเองเชื่อโนกูยินเลยยิ้มมาเลยเราจะเนาะดีกว่าเพื่อปูปงเนี่ยบ่เนาะดีมาดีมาเนาะตั้งเองเชื่อมยาลงเหม่งกะลาบาดีมาเนาะตัวเล่นมาเลยกูยังเพื่อปูดีเลยมีแองจีเลยเนี่ยแองจีมาดีเลยมีปงจังเลยเนาะดีไซน์กะลาเลยกูเจอไล่บาลงวัดดีเซนน่ะยิ่งท้าตัวมีบ่เนาะดีมาปูดูโชว์เลยบ่เอเล่เออลุงมีลูกทารันเนี่ยเลยโอ้จันโอดีเนี่ยบุรุษลูกเลยสุราโอ้จันโอดีเนี่ยเปลี่ยนเลยมีอาวุธไปตัวมันโอ้ดีมาเจอไรบ้างลูกว่าดีเอ็นยี่ดีมาจันโอเซนเนี่ยยิ่งท้าตัวลุงมีบ่เนาะเออเราดีเอาแต่ได้ไปยังพี่เนี่ยได้ปงเซนเลยโอ้จันโอดีเนี่ยเปลี่ยนเลยมีอาวุธไปตัวมาพี่บ้านเลยตั้งเองจะมีอาลองเหม่งกะลาบ้างก็ฮอบบี้เอร่าสุรุษย์พระมาอุซงลอยแต่ก็คุยเปรบกูลงมาพี่เด็กคุยดีเปรบดีกูบุรุษพันธุ์ดีกูวันพี่พี่ส่วนเนี่ยคุยเปรบกูเนาะผมมาไอ้ด้านนั้นมาขวางดาวสุริก็เอราโซลูชันจุนโอดีมาโซลูชันจุนโอดีมาเอราโซลูชันจุนโอปุ่นตะบงย้ายไล่มาบ่เนาะไอ้ลุงမျိုးเปปกูยากุนาโลเวปุ่นตะบงจุนโอย้ายไล่มั้ยเอราซินจุนโอดีมาเอดีลุงမျိုးย้ายท่าไล่มั้ยกูเยปုံเลยกูเนาะแกဟုတ်ပြီเอราโซลูชันจุนโอไอ้လိုမျိုးปุ่นตะบงရှိပြီဆိုလို့ရှင်တငယ်ချင်းများအဓိကလုံးလို့ရပဲဒီကလောရတာဒီစဝဲတခုแกဟုတ်ပြီเอราဆိုတငယ်ချင်းများအားလုံးမင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုဖိုင်လေးလုံးနေလဲမစားခံလဲကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေအောင်ဇာတန်းလေးကိုတစ်ချက်နှိပ်ပေးထားဖို့တောင်းဆိုပါတယ်မနေရသေးရင်တစ်ချက်နှိပ်ထားပေးပါဘယ်နာကခေါလောင်းလေးပါတစ်ချက်နှိပ်ထားပေးဖို့တောင်းဆိုပါတယ်เนาะတငယ်ချင်းများအားလုံးမင်္ဂလာပါအဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီကောင်လေးကိုဝင်ပြီးကျွန်တော်ဒီကောင်လေးကိုဝင်လာပြီးဆိုလို့ရှိရင်အောင်းနာလေးမှာအပေါင်းလေးကိုကျွန်တော်နှိပ်လိုက်ပြီးဆိုတာနဲ့အခုနားကျွန်တော်ဒီပထမအဦးဆုံးပေါ့เนาะကျွန်တော်ဗီဒီယိုဖိုင်ရဲ့လမ်းအောက်မှာကျွန်တော်ထိပ်ပေးထားမယ်အဲ့ဒီကနေတငယ်ချင်းတို့ညီလေးညီမလေးတို့တောင်းယူလိုက်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီကိုရောက်လာမယ်အဲ့ဒါဒီကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီအောင်းနာလဲမှာเนาะဒီမှာအောင်းနာလဲမှာအများကြီးရှိမယ်အများကြီးရှိမယ်ငိုတိုင်းဆိုလို့ရှိရင်ကျွန်တော်အဓိက200မဲ့နေရာကဘယ်နေရာလဲဆိုလို့ရှိရင်ကျွန်တော်ဒီနေရာเนาะဒီမှာတက်ပုံတွေပေါင်းသေးတယ်ဆိုတော့တက်ပုံနေရာလေးကိုကျွန်တော်နှက်ရမယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီပုံထည့်လိုက်မယ်အဲ့ဟုတ်ပြီကျွန်တော်ဒီပုံလေးထည့်လိုက်အောင်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာကိုလိုသလားပေါ့နော်ကိုလိုရှင်တဲ့အတိုင်းတားလေးဒီမှာဘေးကိုအကြီးအသေးကိုချက်နဲ့သလားတိကျွန်တော်ဒီမှာဆွေးလို့ရပြီပေါ့နော်ဥပမာဒီလောက်ဆွေးလို့ရပြီအဓိကကျွန်တော်ဆွေးရမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဥပမာနော်အဲ့မှာအကြီးအသေးအဲ့မှာကိုနေထားလေးကိုကျွန်တော်ဒီမှာဆွေးဘေးကိုဆွေးလို့ရတယ်โอเคအဲ့တော့ရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်အဲ့ဒါဆိုရင်ငွေရှင်တို့နှစ်ရမှာကဒီလိုမျိုးလောက်လိုက်လို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကျေးလိုက်မယ်ဥပမာနော်ဒီမှာကျေးလိုက်ပါအဲ့ဒီမှာဟောကသူရောကတ်ထားသလိုပဲသိတာရယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်ခုနအဲ့နေရာလောက်တစ်ချက်ထောက်ပြီးရင်ကျွန်တော်ဘေးကိုဒီကိုဆွေးလိုက်ရမယ်เนาะဘေးကိုဆွေးတာနဲ့အဓိက200မှာတော့ဒီနေရာမှာတငယ်ချင်းတို့ဒီနေရာလေးကိုနှိပ်ရမယ်เนาะဒီနေရာလေးကိုမှတ်ထားပါဒါဆိုရင်ကျွန်တော်ဒီနေရာလေးကိုနှိပ်လိုက်အဓိကကျွန်တော်ဒီမှာကိုအန်ဂျီမှာလိုတဲ့အတိုင်းတားလေးကိုထားပြီးရင်ကျွန်တော်ဒီနေရာလေးကိုနှိပ်ရမယ်เนาะဒါလေးကိုမှတ်ထားပါကျွန်တော်ဒီနေရာလေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုဖြစ်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာစာတန်းလေးတွေရှိမယ်အဲ့ဒါကိုဒီဘက်ဆွေးရမယ်เนาะဒီဘက်ကိုဆွေးရမယ်ဒီကိုဆွေးရမယ်ပြီးလို့ရှိရင်ကျွန်တော်ဒီကိုဆွေးရမယ်โอเคဒီမှာအယောင်လေးတွေပြောင်းလာပြီเนาะဒီမှာတွေ့လားကဲငွေချင်းများအားလုံးမင်္ဂလာပါဒီမှာเนาะအယောင်လေးတွေသူအယောင်လေးတွေအော်တိုပြောင်းပွဲသွားတာပေါ့เนาะသူကဆိုအယောင်လေးတွေပြန်ရှည်သွားတာပေါ့ကဲဟုတ်ပြီဒီကောင်လေးဟမ်းမိုက်တယ်ဟမ်အဲ့မှာဒီမှာတွေ့တော့ကိုချက်နေတဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာသူကအယောင်လေးတွေကိုသူပြောင်းပွဲသွားမှာဖြစ်တယ်အဓိကလောက်အောင်မှာဆိုလို့ရှိရင်ဒီကောင်လေးဟမ်းမိုက်တယ်ဟုတ်မှာเนาะအဲဒီမှာကိုချိုက်တဲ့နေထားလေးကိုထားလိုက်ဒီကောင်ဆိုလို့ရှိရင်ဘေးတောင်လေးတွေပို့ဆိုလို့ရှိရင်ကျွန်တော်ဒီမှာเนาะโอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာထပ်ပြီးဆွေးလို့ရပြီโอเคထပ်ပြီးဆွေးလို့ရပြီဆိုလို့ရှိရင်ဘေးကโอเคပြီလားဒါဆိုရင်တက်ထောင်းလိုက်လည်းနဲ့ထောင်းလိုက်ပြီဆိုတော့ကျွန်တော်ဒီမှာခေးပြက်လေးကိုเนาะမလိုအပ်တဲ့နေရာလေးတကိုဖြစ်မှာဖြစ်တဲ့ခေးပြက်လေးကိုတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာခေးပြက်လေးကိုတစ်ချက်နှိပ်လိုက်ပြီပေါ့เนาะခေးနှိပ်ပြီဆိုတော့ဘေးမှာနှစ်ဖက်ကနေဆွေးမယ်အောင်းနာလေးမှာကျွန်တော်ပုံနာဖြစ်တဲ့အတွက်ကျွန်တော်ဒီမှာเนาะအဖြစ်ဖြစ်လေးမလိုအပ်တဲ့နေရာလေးတွေကိုကျွန်တော်ဒီမှာဖြတ်ထုတ်လိုက်မှာโอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကိုရပုံလေးနေနဲ့အပေါ်မှာဆိုလို့ရှိရင်လည်းဒီမှာနိုင်လေးစက္ကန့်လေးကိုမလိုချင်ဘူးဆိုလို့ရှိရင်လည်းဒီမှာဖြတ်ယူလို့ရတာပေါ့เนาะဒီမှာနိုင်လေးနေနဲ့အပေါ်မှာဒီကောင်လေးတွေမလိုချင်ဘူးဆိုရင်လည်းကျွန်တော်အော်တိုဖြတ်လာကိုလိုချင်တဲ့အတိုင်းတားလေးကိုထားလိုက်ဒီမှာခြေလိုက်เนาะโอเคဒါဆိုတော်တော်လမ်းနေပြီဒီမှာခြေလိုက်ပါတငယ်ချင်းများအားလုံးမင်္ဂလာပါတကယ်အရင်မှာစင်းတဲ့ဒီဇိုင်းလုံးရိုက်ထားသလိုပဲကျွန်တော်ဒီမှာတွေ့ရမှာဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်ခုနကတ်ထားသလိုမျိုးတော့မဖြစ်ဘူးပေါ့เนาะဒါတော်တော်လည်းတည်သားတာပေါ့အဲ့ဒါကြောင့်အဓိကနှစ်ရမှာတော့ခုနနေရာလေးတွေကိုစာကြောင်းလေးတွေကိုပြောင်းပွဲလိုက်ရင်ဒီလိုမျိုးဖြစ်လာမှာဖြစ်ပါတယ်ကဲတငယ်ချင်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေမြေကလေးလို့နားမလဲတာမရှင်းတာရှိရင်လည်းကျွန်တော်ဗီဒီယိုဖိုင်ရဲ့ comment အောက်မှာရေးထားခဲ့ပါကျွန်တော်ပြန်လည်ရှင်းပြပေးပါမယ်ကျေးဇူးတင်ပါတယ်ခင်ဗျ